ပကမာချင်းရဖျားစကနစုပိတ်ထားလိုက်ပြီမဲ့ခီးသွားတွေကိုမိခိုနီရတဲ့ပကံဒေသကနေအတွက်တော့ပကံငူလာရောက်လေပတ်ဖို့ဖိတ်ခေါ်ပါတယ်လို့ညောင်ခံအုတ်ချိုရီမှုဦးစီးဌာနကခရိုင်အုတ်ချိုရီမှုဦးတော်ကပြောပါတယ်။ ခီးသွားပြည်သူတွေအတွက်ပကံမှာတခြားလေပတ်စရာနေရာတွေနဲ့တက်တန်းကြာရှည်စွာရှိနေတဲ့ဖျားတွေလည်းရှိနေသေးလို့လေပတ်လို့ရနိုင်တယ်လို့ဦးကျော်တော်ကပြောပါတယ်။ဒီဖျားတွေပိတ်လိုက်လို့ချင်းခီးသွားဒီမလာလို့ရှိရင်ဈေးမရောင်းအောင်ဆိုလို့အခြေခံလူလန်းသားတွေပေါ့နော်။အဲသူတို့ကတော့ဒီဟာကိုခီးသွားကိုမိခိုပြီးတော့မှရှာဖွေစားတော့ရဖြစ်တဲ့ကြောင့်ဒီခီးသွားတွေမလာတော့ဆိုရင်သူတို့ရဲ့စားဝတ်တွေကကြ
ဖျားကြီးတွေ့ပြီးတော့မြောက်ဝကျင်းအစီအစဉ်ကိုဆောင်ရွက်ခြင်းပဲဖြစ်ပါတယ်ဆက်ပြီးတော့လည်းကျွန်တော်တို့ဒါခီးတွားတွေလာမတာလည်းအဲဒီရောက်တဲ့လူတွေဈေးရောက်မယ်အဲလုပ်ငန်းတွေတက်စီတမားတွေမြင်းတဲ့တမားတွေအလုပ်ကိုင်းတွေရလာမှာဖြစ်တဲ့အတွက်ကြောင့်ဒီပေါ်မှာကျွန်တော်တို့ကတော့အများပြည်သူကတော့ဖျားကြီးဖူးလို့မရပါပဲလေဒီမှာတွားတရားလာတဲ့နေရာတွေရှိပါတယ်လို့ကျွန်တော်တို့ဖိတ်ခေါ်
ပြီးရင်ကျွန်တော်တို့ဒီနေထွက်ကြည့်တဲ့နေရာပေါ့နေထွက်ကြည့်တဲ့နေရာဒီရေမနာကုန်းဒါနေထွက်ကြည့်တဲ့နေရာမှာရှုခင်းအမတန်ကောင်းပါတယ်တောလို့ရပါတယ်နောက်ကျွန်တော်တို့မှာဆန်းဆက်ကုန်းတွေရှိပါတယ်ညနေဆိုရင်ဆန်းဆက်ကြည့်လို့ရပါတယ်ဆန်းဆက်ကုန်းတွေလည်းရှိပါတယ်နောက်ကြောင်းမြတ်မော်ဆိုရင်အမတန်ညနေပိုင်းဆန်းဆက်ကြည့်တဲ့အခါမှာအမတန်ဟိုဖြူကောင်းပြီးတော့ဒါအီယော်ရီမြေအလှနဲ
ဒီကနေ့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 
ကျမရဲ့ဝန်ကြီးဌာနရဲ့လမ်းညွှန်ချက်တွေကိုလိုက်နာပေးကြဖို့နဲ့မိမိတို့အုပ်ချုပ်ရေးပိုင်းကတာဝန်ရှိသူတွေအနေနဲ့ဒေသခံတွေကတော့ပူးပေါင်းပြီးနှာခေါင်းဆီးမတ်စကန်ဘိန်းတွေပြုလုပ်သွားဖို့ရှိနေရလို့လည်းသိရပါတယ်။အခုအဲ့ဒီမတ်စ်မတ်တပ်ထားတဲ့နံပါတ်သက်ပြီးတော့မတ်စ်တွေတက်အောင်ထပ်ပြီးတော့နှိုးစော်တာတွေဆောင်ရွက်ပါမယ်။နောက်မတ်စကန်ဘိန်းတွေအခုပလတ်စတစ်ကန်ဘိန်း
ော့မှာဖြစ်ပါတယ်ဒီတခါသုံး match ကတော့ဒါ free ပေးပါတယ်ဟမ်းမိတ် match ဆိုတော့200လုံးနဲ့ကျွန်တော်တို့ကတိုင်းတိုင်းအစိုးရဖွဲ့ရနေပြီးတော့ကျွန်တော်တို့ရှိမှာတောင်းချီပြီးပေးထားတာရှိပါတယ်အဲ့တော့ပြည်သူတွေကို200လုံးနဲ့တင့်တင့်မြောက်ပါနဲ့ဒီလိုကျွန်တော်တို့ကျွန်တော်တတ်ထားတဲ့ match မျိုးကိုကျွန်တော်တို့ရောင်းပေးသွားမှာဖြစ်ပါတယ်ဖျားရီပြန်လဲဖွင့်လင်းခွင့်ရပြီဆိုရင်တော့ခီးသွားပြည်သူတွေအဆင်ပြေစွာလာရောက်နိုင်မှုအတွက်လည်းပြင်ဆင်ဆောင်ရွက်မှုတွေကိုပြုလုပ်ထားတယ်လို့ဦးကျော်ကပြောပါတယ်